မင်္ဂလာပါကျွန်တော်ဘာမား Associated Press ကရေးထားတဲ့ညံဝရိယနှင့်ဒီမိုကရေစီမေးကြောင်းဆိုတဲ့စာလေးတစ်ပုဒ်ကိုဖတ်ပြပေးပါမယ်နေဦးတော်လိုင်းကြီးကာလနှစ်ပတ်လည်တော်မြည်ဒီမိုကရေစီနှင့်ဖက်ဒရယ်စနစ်ထူထောင်နိုင်ရေးအတွက်ပြီးခဲ့ရသောအသက် OA စီးစိန်နှင့်ဘဝပေါင်းများစွာသည်မနှဲတော့ပြီမတရားဖန်ဆီးထိမ့်သိမ့်၍ရာဇဝတ်မှုများဖြင့်အရေးယူမတရားသဖြင့်ပြစ်ဒဏ်ချခြင်းများကိုရင်နှင်းအောင်ခံစားနေကြရသည်တော်လှန်ရေးဦးဆောင်နေသူများအနေဖြင့်အသက်ကိုအရင်အနှီးပြုကြရသည်ဘဝတစ်ခုလုံးကိုရင်နှီးရသည်မိသားစုနှင့်ဆွေမျိုးများ၏ဘဝကိုရင်နှီးကြရသည်ထို့သို့ရင်နှီးပေးဆက်မှုများဖြင့်တော်လှန်ရေးဦးမကျိုးစေရန်ရုန်းကန်နေကြရသည်ထို့နည်းတူဒီမိုကရေစီနှင့်ဖက်ဒရယ်အရေးလိုလားချသူများ၏နေ့စဉ်ဘဝများမှလည်းလုံခြုံမှုမရှိကြပါစီးပွားရေးလူမှုရေးကျန်းမာရေးနှင့်ပညာရေးကအစအဖက်ဖက်တွင်ကြက်တင်းနေကြရသည်ထို့သောအခြေအနေများအကြားတွင်အကျန်းမဖက်အာဏာဖီဆန်ရေး CDM ပါဝင်ကြသောပြည်သူဝန်ထမ်းများရင်ဆိုင်ကြရသောအခက်အခဲများမှာတာမန်ပြည်သူများထက်ပိုမိုနိုင်သည် CDM တွင်ပါဝင်ရ၍ပုံမှန်လစာဝင်ငွေဆုံးရှုံးရသည် CDM တွင်ပါဝင်နေသူတိုင်းအကူအညီအထောက်ပံ့ရရှိနေကြသည်မဟုတ်သဖြင့်မိသားစုရက်တည်နိုင်ရေးကြိုးပမ်းကြရသည်အချမ်းမဖက်အာဏာဖီဆန်ရေး CDM တွင်ဆက်လက်မပါဝင်နိုင်တော့ဘဲလမ်းတဝက်မှပြန်လှည့်ခဲ့ကြရသူများရှိတော်လဲဆက်လက်ပါဝင်နေကြသူအများစုသည်အမျိုးမျိုးသောအခက်အခဲများနှင့်စိန်ခေါ်မှုများအကြားကပင်တောက်ခံနေနိုင်နေကြသည်ထိုနည်းတူပညာရေးနယ်ပယ်ဘက်တွင်လည်းကျောင်းပညာသင်ကြားရသည့်ကျောင်းသားအသီးသီးသည်အာဏာရှင်လက်အောက်ကျောင်းတက်ခြင်းမရှိဘဲတော်လှန်ရေးတွင်ပူပေါင်းပါဝင်နေကြသည်ကျောင်းသားမိဘများသည်ကိုနီးကိုဟန်ဖြင့်မိမိတို့၏သားသမီးပညာရေးကိုစီမံဖြည့်ရှင်းနေကြသည်ထို့သောသောဖြည့်ရှင်းမှုနှင့်တောက်ခံမှုတွင်ဒီမိုကရေစီနှင့်ဖက်ဒရယ်ရရှိရေးတော်လှန်ရေးကာလစေစုနှစ်ချီမကြာမြင့်ဟုယုံကြည်ကြသောကြောင့်လည်းဖြစ်သည်အခြေအနေအရရကြောင့်မိမိတို့၏သားသမီးများကိုကြောင်းထားရသူများရှိနေနိုင်တော့လေအများဆုံးသောယာကိုင်တို့များကပြဆိုနေသည်မှာကြောင်းများပုံမှန်ဖွင့်လှစ်နိုင်ခြင်းမရှိဆိုသည်သာဖြစ်သည်၁၀မီတာကမဆောင်ခြင်းအခွန်မပေးခြင်းတော်လှန်ရေးအတွက်ထဲ့ဝင်ခြင်းຫນွေဦးထီထိုးခြင်းနှင့်ဝေတိုက်စာချုပ်ဝယ်ယူအားပေးခြင်းဆိုသောကိစ္စများ၌ပြည်သူအများသည်ပူပေါင်းပါဝင်နေချခြင်းမှလည်းတော်လှန်ရေးတွင်နိုင်ရာဝင်ကိုထမ်းနေချခြင်းသာဖြစ်သည်ထို့သူအာဏာရှင်ကိုဆန့်ကျင်ကြောင်းစန္ဒဖော်ထုတ်သည့်သပိတ်များကိုနေ့စဉ်နေ့တိုင်းထုတ်ဖော်ပြသနေကြသည့်များမှလည်းတော်လှန်ရေးအားမလျှော့ခြင်းပင်ဖြစ်သည်ထို့စန္ဒပြပွဲများ၏တက်ရောက်မှုကိုပန်းပင်ကြီးလန်း၏လူသေးဆုံးရသည့်အထိတိုက်ခိုက်ခံရသည့်အဖြစ်ပြက်ကသက်သေခံနေသည်ထို့နည်းတူခုခံတော်လှန်စစ်ဖြင့်ရှေ့တန်းမှအသက်ခံနာကိုစွန့်၍တိုက်ပွဲဝင်နေသူများသည်ယနေ့ရောက်ရှိနေသည့်တော်လှန်ရေးရည်ချင်း၏အမြင့်ဆုံးနေရာတွင်ရှိနေပါသည်အကျဉ်းမဖက်အာဏာဖီဆန်ခြင်းအုပ်ချုပ်ခွင့်မပေးခြင်းနိုင်သည့်တောင်းမှတော်လှန်ရေးတွင်ပါဝင်ခြင်းဆန္ဒထုတ်ဖော်ပွဲများနေ့စဉ်ရှိနေခြင်းနိုင်ငံတကာနှင့်အာဆီယံဒေသတွင်နိုင်ငံခြား၏အခင်းအကျင်းတွင်မျက်နှာပန်းမပွင့်ခြင်းနှင့်သက်ဆိုင်ရာဒေသအတွင်းခုခံကာကွယ်ရေးတပ်များ၏ခုခံစစ်ဆင်နွှဲခြင်းများကိုရင်ဆိုင်နေရခြင်းစသည့်စစ်ဘက်မျက်နှာစာအသီးသီးကိုအာဏာသိမ်းစစ်ကောင်စီသည်ရင်ဆိုင်နေရသည်ရဲအခြေအနေများကိုမိခက်ချင်းဖြင့်ချိန်ထိုးကြည့်နိုင်ပါမည်မိကိုအတုံးချတက်လာခြင်းဖြင့်လူသားတို့၏နေထိုင်မှုသည်ပြောင်းလဲလာခဲ့သည်စိတ်ပိုင်းရုပ်ပိုင်းတိုးတက်မှုနှင့်တူနေထိုင်မှုဆိုင်ရာအခင်းအကျင်းပြောင်းလဲမှုကိုမိသည်ဆောင်ယူပေးခဲ့သည်သို့သောတဘာဝမဟုတ်ဘဲဟုတ်ခတ်ယူရသောမိသားတို့ခုသည်ရရှိရန်ခက်ခဲခဲ့သည်လူသား၏ဉာဏ်နှင့်ဝိရိယကိုတင့်အောင်အသုံးချ၍ထိုမိသားကိုအာထုတ်ပုတ်ခတ်ယူခဲ့ကြရသည်ထိုဤတိုင်းယခုကာလသည်ကြောက်ခင်းနှင့်တူသည့်စစ်အာဏာရှင်စနစ်ဆိုး၏ပိတ်လောင်အထူးကြံရက်ဆက်ကြမ်းကြုတ်မှုအတွင်မှဒီမိုကရေစီမိသားတို့ခုအတွက်
စိတ်ရှည်ခြင်းပြင်းထန်စွာအားထုတ်ခြင်းနှင့်အချိန်အဟုန်ဖြင့်မိတောက်ရရှိလာစေရန်အချိန်ယူမီးခတ်နေရခြင်းကာလနှင့်တူညီပါသည်မိတောက်တစ်ခုပုတ်ခတ်ယူရန်လိုအပ်သည့်ပစ္စည်းကိရိယာများကဲ့သို့အာဏာရှင်ကိုဆန့်ကျင်အန်တုပြီးဒီမိုကရေစီအတွက်အားဖြစ်ရှိနေခဲ့သောပါဝင်ခြင်းများကလည်းအထက်ကဆိုခဲ့သလိုရှိနှင့်နေခဲ့ပြီဖြစ်ပါသည်ထို့သို့သောအခြေအနေတွင်အာဏာရှင်အမြင့်ပြုတ်၍ဒီမိုကရေစီလမ်းသာခြင်းသည်ဉာဏ်နှင့်ဝိရိယကိုအရင်တည်ပြီးကိုထုကိုထကိုနီးကိုဟန်ကိုကိုယ်တိုင်ယုံထရင်ပုတ်ခတ်ယူနေရသည့်မိပွင့်တစားလည်းဖြစ်ပါသည်လွတ်လပ်ခြင်းတရားမျှတခြင်းနှင့်လူအခွင့်ရေးတို့အတွက်ဘဝများစွာ၏အနွေးထက်နှင့်အပြောင်းအလဲတိုးတက်မှုခရီးတစ်ခုအတွက်ကျွန်တို့ဒီမိုကရေစီမီးတောက်ကိုပုတ်ခတ်ယူမှရပါမည်။ဉာဏ်နှင့်ဝိရိယသည်ထိုမီးတောက်၏ဖြစ်ထွန်းရာပင်ဖြစ်သည်။ဘာမအဆိုစီယေတက်ပရက်စ်